အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ video conferencing service တွေကမှာ Google Meet ဆိုတဲ့အကြောင်းကိုမိတ်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ထိပ်တန်း video conferencing service တွေထဲမှာတစ်ခုပါဝင်ဖြစ်တဲ့ Google Meet ဖြစ်ပါတယ် Google Meet ဆိုတဲ့အတိုင်းပဲ Google ကနေပြီးတော့ထုတ်လုပ်ထားတာဖြစ်ပါတယ် Initial release အနေနဲ့2017မှာစတင်ထုတ်လုပ်ခဲ့တာဖြစ်ပါတယ်လူအများစုစတင်အသုံးပြုခဲ့ကြတာတော့ကျွန်တော်တို့ COVID ကာလမှာစတင်အသုံးပြုခဲ့ကြတာအများစုအသုံးပြုခဲ့ကြတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Google Meet အသုံးပြုဖို့အတွက်ကတော့ကျွန်တော်တို့ဒီကွန်ပျူတာမှာလည်းသုံးလို့ရပါတယ်ဖုန်းမှာလည်းသုံးလို့ရပါတယ်မြည်သည့် operation system မှာမဆိုသုံးလို့ရပါတယ်အရန်ကိုလည်းကောင်းပါတယ်ဆိုတော့ကျွန်တော်ကွန်ပျူတာမှာသုံးပုံသုံးနည်းလေးကိုပြပါမယ်ကွန်ပျူတာမှာသုံးပုံသုံးနည်းနဲ့ဖုန်းမှာသုံးပုံသုံးနည်းကတိတ်ပြီးတော့ကွဲပြားခြားနားမှုမရှိပါဘူးကွန်ပျူတာမှာသုံးတဲ့ရင်ဖုန်းမှာလည်းသုံးတတ်ပါ Google Meet သုံးမယ်ဆိုလို့ရှိရင်လွယ်လွယ်လေးပါကျွန်တော်တို့က Google Meet လို့ရိုက်လိုက်ရင်ရပါတယ်ဒါအလွယ်နည်းကိုပြောတာပါ Google Meet ကိုသုံးဖို့အတွက် requirement အနေနဲ့ကတော့ထွေထူးမရှိပါဘူးကျွန်တော်တို့ Gmail account ရှိတဲ့လူတိုင်းဟာ Google Meet ကိုသုံးနိုင်ပါတယ် Google Meet ဟာကျွန်တော်တို့ premium software ဖြစ်ပါတယ်ဆိုတော့ Google Meet လို့ရိုက်လိုက်ပြီးတဲ့အခါမှာဒီ Meet Google ဆိုတဲ့ဟာ meet.google.com ဆိုတဲ့အပေါ်ဆုံးဟာလေးကိုကျွန်တော်နှိပ်လိုက်ပါမယ်ဒါဆိုရင် Google Meet ကိုရောက်တော့ပါပြီဆိုတော့ဒီနေရာလေးကိုကြည့်ရင်မြင်မယ်လို့ထင်ပါတယ်ကျွန်တော်ပြပါမယ်ဒီနေရာလေးပါဒီနေရာလေးမှာဆိုရင်ကျွန်တော်ရဲ့ Gmail account ကိုဝင်ထားပါတယ်ဆိုတော့ဒါ Gmail account ရှိတဲ့လူတိုင်းဒါသုံးလို့ရတာဖြစ်ပါတယ်ပြီးလို့ရှိရင်ဒီနားလေးမှာကျွန်တော်တို့new meeting ဆိုပြီးတော့ဒီနားလေးမှာတွေ့ရပါမယ်ဒါကတော့ meeting တစ်ခုကိုစတင်ပြုလုပ်မယ်ဆိုရင် new meeting ကိုနှိပ်ရပါမယ်ဒီဘက်ကကျတော့ဒါ meeting join ဖို့အတွက်ဖြစ်ပါတယ် enter a code or link ဆိုတော့ဒီမှာ code number သုံးဖို့ link ကိုရိုက်ထည့်ပြီးတော့ meeting ကို join လို့ရတာဖြစ်ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဆက်လက်ပြီးတော့လေ့လာကြည့်အောင်ဆိုတော့ new meeting ဆိုတာလေးကိုကျွန်တော်နှိပ်လိုက်ပါမယ် new meeting ကိုနှိပ်လိုက်တဲ့အခါမှာ option 3ခုကြာလာပါတယ် create a meeting for later ကျွန်တော်တို့နောက်မှပြုလုပ်မယ့် meeting အတွက် meeting တစ်ခု schedule ဆွဲချင်တာလား create လုပ်မှာလားဒါဆိုရင် create a meeting for later ကိုရွေးချယ်ရမှာဖြစ်ပါတယ်ဒါမှမဟုတ်ရင် start an instant meeting အခု session meeting တစ်ခုကိုထားပြီးကောက်လုပ်လိုက်မှာလားလို့ပြောတာဒါဆိုလို့ရှိရင်ကျွန်တော်တို့က start an instant meeting ကိုရွေးချယ်ရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ schedule in Google Calendar Google Calendar ထဲမှာကျွန်တော်တို့က schedule ဆွဲထားမှာလားเนาะ long term plan ပုံစံမျိုး schedule ဆွဲထားမှာလားဒါဆိုရင်လည်းရတယ်เนาะ option 3ခုနဲ့တော့ရပါတယ်တဲ့ဆိုတော့ပထမဆုံးတစ်ခုကိုနှိပ်ကြည့်မယ် create a meeting for later ကိုနှိပ်လိုက်မယ်နှိပ်လိုက်ရင်ဒီမှာ meeting link လေးရပါပြီဆိုတော့ဒီ link လေးကိုcopy this link and send it to people you want to meet with ဒီ link လေးကိုလူတွေကိုပေးလိုက်ရင်ရပါပြီတဲ့ be sure to set it so you can use it later too တဲ့ဒါပေမဲ့တဲ့ကိုတိုင်းလဲစေထားအောင်လုပ်ပါတယ်တဲ့ဘာဖြစ်လို့လဲဆိုတော့ဒီ link လေးကိုနှိပ်ထားပြီးတော့ကိုကဒီ account ကိုစ run ရမှာဖြစ်တာပေါ့နော်ဒါကြောင့်မလို့ကိုကစပြီးတော့ host လုပ်ရမှာဖြစ်တဲ့တော့ဒါလေးကိုကိုတိုင်းလဲ be sure to set တင်ထားပေးပါ okay new meeting တွေက start an instant meeting ဆိုတာကိုနှိပ်လိုက်လို့ရှိရင်တော့ချက်ချင်း meeting တစ်ခုတန်းပွင့်သွားမယ်ကိုယ့်ရဲ့ရုပ်ပေါ်မယ်ကိုယ့်ရဲ့အသံတွေကြားရမယ်ပြီးတော့အဲ့ link လေးကိုတခြားသူကို share လိုက်ပြီးတော့တခြားသူကိုချက်ချင်း join ခိုင်းတာမျိုးဖြစ်ပါတယ်နောက်တစ်ခုကတော့ schedule in Google Calendar Google Calendar ထဲမှာကျွန်တော်တို့ long term plan ပုံစံမျိုး schedule ဆွဲတာပါဆိုတော့ကျွန်တော် schedule in Google Calendar လေးကိုနှိပ်လိုက်မယ်နှိပ်လိုက်ရင် Google Calendar စီကိုခေါ်သွားပါလိမ့်မယ်ဟုတ်ပါပြီ Google Calendar ကိုရောက်တဲ့အခါမှာကျွန်တော်တို့က add title အမျိုးအစားပေးလိုက်မယ်ပြီးတဲ့အခါမှာတော့ကျွန်တော်တို့ကနေပြီးတော့ location တွေပါထည့်ရင်ထည့်လို့ရတယ်ကျွန်တော်တို့ကနေပြီးတော့ကိုယ့်ကိုအလံပေးရှင်တယ် notification အနေနဲ့ပေါ်ပြစေရှင်တယ်ဆိုလို့ရှိရင်ဒီမှာ email မှာ10 minute notification noti တက်မယ်ဖုန်းမှာဆိုလဲ noti တက်မှာပဲเนาะဆိုတော့ noti နေရာမှာ30 minute လား20 minute လားဒါမျိုးတွေကျွန်တော်တို့ကလုပ်လို့ရပါတယ်ဆိုလို့ရှိရင်အကယ်၍ဒီမှာပေးပြီးသွားပြီရက်စွဲတွေလည်းတတ်မှတ်ပြီးသွားပြီဆိုရင်ကျွန်တော်တို့က save နှိပ်လိုက်ရုံပါပဲဒါကတော့ long term plan ပုံစံမျိုးသွားရှင်တဲ့လူတွေမှာအသုံးပြုကြတာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်ပိတ်လိုက်ပါတော့မယ်ဒါကတော့ enter a code or link ဆိုတာကတော့သူများလောက်ထားတဲ့ meeting ကိုက join ချင်ရင်ဒီမှာ join ရမှာဖြစ်ပါတယ်ဆိုတော့ရှင်ဒီမှာ code တစ်ခုရိုက်လိုက်ပါတော့ဒီ code ကတော့မှားပါတယ်အများအပြားသူက code ကဒီမှာ9လုံးဆိုတော့ဒီ9လုံးကိုရိုက်လိုက်ပြီးရင်ကျွန်တော်တို့က join လို့နှိပ်လိုက်လို့ရှင်ကျွန်တော်တို့ကအဲ့ဒီ Google Meet နဲ့ meeting run နဲ့ host ကိုကျွန်တော်တို့ကရောက် participants အနေနဲ့တက်ရောက်သူအနေနဲ့ရောက်ချီသွားမှာဖြစ်ပါတယ်ဒါကတော့ Google Meet အသုံးပြုပုံဖြစ်ပါတယ်အရန်ကိုလွယ်ကူပါတယ်အားလုံးပဲနားလည်လိမ့်မယ်လို့ထင်ပါတယ်တူတယောက်ချင်းစီကိုကျေးဇူးတင်ပါတယ်